ဒီနေ့တင်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့သူနဲ့တင်းတင်းရဲ့ကြားကအရှုံးတော်ပုံတချို့ကိုအသေးစိတ်ရေးသားပြီးဖော်ပြလိုက်တဲ့မြို့ဆိုအကြောင်းကိုတင်ဆက်ပေးခြင်းပါတယ်။မြို့ဆိုဆိုတာနဲ့အခုချိန်မှာဝေဖန်မှုတွေများစွာနဲ့ကြုံတွေ့နေရတဲ့သူဟာမကြခင်ကလည်းဖန်ဆီးထိမ့်သိမ့်ခံရတယ်လို့ထွက်ပေါ်ခဲ့ပြီးအခုမှပြန်လည်လွတ်မြောက်နေတာလည်းဖြစ်ပါတယ်။သူဟာစစ်တပ်ထောက်ခံသူတယောက်ဖြစ်တာကြောင့်ပြည်သက်တွေကဝေဖန်မှုတွေနေကြတာပါ။အခုမှလည်းစစ်တပ်ထောက်ခံသူဟန်ငင်းဦးကိုတင်းတင်းနဲ့ပတ်သက်တဲ့ကိစ္စတွေပြောပြထားတာကလည်းပြည်သက်တွေဒေါသထွက်ခြင်းစရာဖြစ်ပါတယ်။တင်းတင်းဆိုတဲ့ကောင်မလေးကလက်သုံးချောင်းထောင်ခဲ့တာမှန်နဲ့ရဲရဲတောက်ခဲ့တာမှန်နဲ့မင်းတို့ငါတို့တွေကအင်မတန်ချင်းအင်မတန်ကိုယူလေးစားတဲ့မြမတမလို့ကြီးပေါ်မှာသူကစော်ကားခဲ့တာလည်းမှန်ပါတယ်။ဒါပေမဲ့အခုချိန်မှာတော့မြမတမလို့ကြီးနဲ့တမလို့သားရဲ့အကြောင်းကိုသူကကောင်းကောင်းသိသွားပါပြီညီလေးရဲ့။အဲဒါကြောင့်မလို့လေအကူကဇလန်းနေတဲ့မှာသူ့ကိုထည့်ရိုက်ပေးခဲ့တာပါ။နောက်တစ်ချက်ကမင်းကိုကျေးဇူးတင်တဲ့စကားပြောရအောင်မယ်ညီလေးရဲ့။မင်းရဲ့ကျေးဇူးကြောင့်အကူကတင်းတင်းရဲ့ HD လေးကိုကြည့်ဖို့သွားပြီဗျာ။အတော်ကိုမိုက်တာပဲကွာကြည်ကောင်းလို့တော့မြမပြီကမင်းမီးတော်များများဟာအဲ့လိုဖြစ်စဉ်မျိုးကြီးဖြစ်ခဲ့ကြဖို့ကြတယ်ညီလေးရဲ့သူတို့ဖင်သူတို့မနှမျောလို့အဲ့လိုအတန်းလှုပ်နေကြတာဆိုတော့လေအကိုတို့ကတာတူလေးတွေဝိုင်းခေါ်ပေးကြရုံပဲရှိတာပေါ့အခုချိန်ဒီတင်းတင်းရဲ့ရှင်သားလေးကိုတစ်ချက်ကလေးတောင်မပုံမိသလိုတင်းတင်းရဲ့တင်မကလေးကိုလည်းတစ်ချက်ကလေးတောင်မညှိခဲ့မိပါဘူးကွာကရင်ပေါ်မှာနှစ်ကိုယ်တူရှင်တွင်စိတ်တူကိုယ်တူအချင်းစကန်ဖွင့်ဖို့ဆိုတာပိုဝေးတပေါ့ဘလို့ဖြစ်ဖြစ်ပေါ့ကွာတင်းတင်းကို MRTV4 ရဲ့ဇာတ်လမ်းတွေမှာထည့်ရိုက်မိတဲ့အတွက်အပြစ်တစ်ခုရှိသွားတယ်ဆိုရင်အဲ့ဒီအပြစ်အတွက်တာဝန်ရှိတာကအကူပါပဲညီလေးရေဆိုပြီးတော့ရေးသားလာခဲ့တာပဲဖြစ်ပါရဲ့ရှင်ဆက်လက်ပြီးတော့တူရန်ချစ်တဲ့ကြွယ်လေးကိုင်လိုက်လို့ဒဏ်ရာရသွားတဲ့ပိုင်ကုန်ရဲ့အကြောင်းကိုတင်ဆက်ပေးကြပါမယ်ပြောဆောင်ပိုင်ကုန်ကတော့အမိုက်စားပေါ်ရင်နဲ့ဆွဲဆောင်မှုအပြည့်ရှိတာတွေကြောင့်နှကန်းနီမာလေးတွေရဲ့အသေးဆွဲအားပေးမှုရရှိထားပြီးပြည်ရင်းမှာသာမကနိုင်ငံတကာအထူးပါအောင်မြင်တဲ့သူတယောက်လည်းဖြစ်ပါတယ်။လက်ရှိမှာတော့ပိုင်ကုန်ကကြော်ညာရင်းဆက်တိုက်ရိုက်ကူးနေရတာလည်းဖြစ်ပါတယ်။ပိုင်ကုန်ကတော့တရိတ်ဆန်လေးတွေကိုချစ်မြတ်လို့ညအကောင်ပေါင်းစုံမွေးမြူထားတာလည်းဖြစ်ပါတယ်။ဒီနေ့မှာတော့ပိုင်ကုန်ကသူမွေးမြူထားတဲ့ကြက်ကလေးကိုင်းလိုက်လို့လက်ခိုက်မိသွားတဲ့အကြောင်းဗီဒီယိုနဲ့အတူကပြောပြလာတာပဲဖြစ်ပါတယ်။ဆက်လက်ပြီးတော့မိဘကိုအမြဲတမ်းစိတ်ချမ်းမြေ့ကြည်နူးစေတဲ့သမီးလေးစကားလက်ရဲ့ချစ်စရာကောင်းတဲ့ပုံလေးကိုပြောပြလာတဲ့အာဝိုင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။ဆိုတော့အာဝိုင်းကတော့တာယာအေးချမ်းနဲ့မိသားစုဘဝကိုပိုင်ဆိုင်ထားသူတယောက်လည်းဖြစ်ပါတယ်။ပျော်ရွှင်တဲ့မိသားစုဘဝကိုတည်ဆောက်ထားသလိုစီးပွားရေးကလည်းပဲအောင်မြင်ပြီးတော့လူချင်းလူခင်ပေါ်များတဲ့အာဝိုင်းဟာပျော်ပျော်နေတတ်သူတယောက်လည်းဖြစ်ပါတယ်။ပေးသက်တေကလည်းပျော်ပျော်နေတတ်ပြီးစကားပြောကောင်းတဲ့အပိုင်းကိုချစ်ခင်အားပေးနေကြတာလည်းဖြစ်ပါတယ်။မိသားစုကိုတန်မှုထားပြီးတော့အထူးသဖြင့်ကလေးတွေကိုအရန်ချစ်တဲ့အပိုင်းဟာဒီနေ့မှလည်းသူ့ရဲ့သမီးလေးစကားလက်ဖြူထွန်းရဲ့ချစ်စရာဗီဒီယိုလေးကိုပြသလာပါတယ်။အပိုင်းကစပင်ညှက်ဆိုင်မှာစပင်ညှက်နေတဲ့အဖေကိုဆောင်ရင်တချင်းနေကြေလောင်စွာသီဆူနေတဲ့စကားလက်ကိုဗီဒီယိုရိုက်ပြီးတော့ဖဲသွားသွားကိုပိုင်းအန်တာတိန်မန့်လေးပါရဲဆိုပြီးတော့ပြသလာခဲ့တာပဲဖြစ်ပါတယ်။အဝိုင်းကတော့မိဘကိုအမြဲတမ်းစိတ်ချမ်းမြေ့ကြည်နူးစေတဲ့သားသမီးလေးကြောင့်အမြဲတမ်းပျော်ရွှင်ရတာဖြစ်ပါလေရှင်။ဆက်လက်ပြီးတော့ဇလန်းတွဲထဲမှာတော့ကျော်ထက်စွာရဲ့မိမာရဲ့ဖြစ်နေအပြိုင်တိုင်းတရုတ်ဆောင်ရပေးမယ်။အပြစ်မှာတော့အရန်ချစ်ကြတဲ့အကြောင်းပြောပြလာတဲ့ဆွတ်ထက်လိုင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။MRTV4 မှာလက်ရှိထုတ်လွှင့်ပြသနေတဲ့ဆရာကြီးနှွယ်ချသားရဲ့အောင်မြင်ခဲ့တဲ့ဝတ်ထုကိုပြန်လည်အသက်သွင်းရှိန်ကူထားတဲ့ဒေါင်းအပြံပုံနှပေးမှာစာရေးလို့ထားခြင်းနဲ့ဆိုတဲ့ဇလန်တွေကတော့ထုတ်လွှင့်ပြသနေပြီးပြည်သက်တည်ရဲ့အားပေးမှုကိုရရှိနေတာလည်းဖြစ်ပါတယ်။လက်တလုံးမှာတော့ပြည်သက်တည်ရဲ့ချားမှာအကြိုက်တွေပြီးအားပေးမှုရရှိနေခဲ့ကြတဲ့အထက်ကတယောက်ဆောင်နေဖြစ်ကြတဲ့ကျော်ထက်စွန်စူးထက်လိုက်နန်းဆန္ဒနာထုံးနဲ့ဆိုင်ရွန်တွေ့တာတို့ကလည်းပြိသက်တည်ရဲ့ပါဇက်ဖြာမှာရေပန်းစားနေတာဖြစ်ပါတယ်။ရေဆောင်ကောင်းနေပြီးဇလန်းတွေ့တဲ့မှာကိုတိုင်းကိုကြကိုကြတဲ့ဆက်ရုပ်တိုင်းကိုတေးဆောင်ခဲ့ကြရတဲ့စူးထက်လိုက်နန်းဆန္ဒလာထုံးနဲ့ဆိုင်ရွန်တွေ့တာတို့ဟာဇက်ကားထဲမှာကြော်ထဲဆော်ရဲ့မိမရဲ့အဖြစ်တေးဆောင်ရပါမယ်။တကယ်တမ်းအပြင်မှာတော့ညီမရင်းချရင်လို့ချစ်ခင်ကြတဲ့သူတွေပဲဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့ချစ်စရာကောင်းတဲ့စူးထက်လိုက်နန်းဆန္ဒလာထုံးနဲ့ဆက်ရုံးတွေ့တာတို့ရဲ့ဓာတ်ပုံရိုက်ခွင့်တစ်ခုကဗီဒီယိုလေးကိုဖော်ပြလာတာပဲဖြစ်ပါတယ်ရှင်။
Slap bido, a payback car, poor quarry go. Can we the chin poco, cans are jabbing at this so bilare, Lianli taco, desert pijamare, Lianli surane, better day chicken yare, glitty up yamare, Tugaro, jury lumu yet dali de pjamare, Tajale, a pay miri macavine, a poor quarry yet de jolly pjamare, Pepe mimiru banning a jama, junk dan nijama, dali go, popo mari net target ale pjamare.ဒါလေးရဲ့ဗီဒီယိုလေးကိုလည်းလူမှုကွန်ရက်မှာအဖွားဖြစ်သူကအများတန်းတင်ပေးလို့ရှိပါတယ်။ပရိသတ်တွေကလည်းဒါလေးရဲ့ဗီဒီယိုလေးတွေကိုကြည့်ပြီးချစ်နေရတာပါ။ဒါလေးဟာတချင်းလေးတွေကိုဂီတာတီးပြီးဆိုတာကိုဝါသနာပါတဲ့သူကအဖွားဖြစ်သူနဲ့လည်းအတူတူဂီတာတီးပြီးတချင်းဆိုထားတဲ့ဗီဒီယိုလေးတွေကိုလည်းအများတင်ပေးလို့ရှိပါတယ်။အခုလည်းပဲအဖေဘက်ကအဖိုးဖွားတွေကိုတချင်းဆိုပြနေတာပဲဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့စစ်ကောင်စီတောင်းအားပေးတဲ့အတွက်ထွက်ခွာခဲ့ရတယ်လို့ဗြိတိန်သံမတ်ဆိုတဲ့အကြောင်းအရာလေးပါစစ်ကောင်စီရဲ့ဖိအားပေးမှုတွေကြောင့်မြန်မာနိုင်ငံကထွက်ခွာရတော့မဲ့ဖြစ်ရပေါ့ဝမ်းနေပြီးတော့စိတ်မကောင်းဖြစ်မိတဲ့အကြောင်းမြန်မာနိုင်ငံဆိုင်ရာဗြိတိန်သံမတ်ကြီးပက်တီပေါ်ဝဲကဇူလိုင်လ13ရက်ဒီကနေ့မှာ၎င်းရဲ့ Twitter စာမျက်နှာမှာရေးသားထားပါတယ်၎င်းကိုမြန်မာနိုင်ငံကနေထွက်ခွာဖို့အာဏာသိမ်းစစ်ကောင်စီရဲ့အတင်းအကျပ်တောင်းအားပေးတာကိုခံခဲ့ရကြောင်းဆိုပါတယ်တို့ရဲ့လည်းစစ်ကောင်စီရဲ့ရက်ဆက်ကြမ်းကြုတ်တဲ့အာဏာသိမ်းမှုကိုတရားဝင်ဖြစ်စေမှုဖိအားပေးမှုတွေကိုတော့ကျွန်တော်တို့အလျှော့မပေးခဲ့ပါဘူးလို့လည်းမြန်မာနိုင်ငံဆိုင်ရာဗြိတိန်သံမတ်ပက်တီပေါ်ဝဲကပြောထားပါတယ်။ဗြိတိန်သံမတ်ပက်တီပေါ်ဝဲကို2021ခုနှစ်ဇူလိုင်လ23ရက်နေ့မှာမြန်မာနိုင်ငံဆိုင်ရာဗြိတိန်သံမတ်ဖြစ်တဲ့ခန့်အပ်ခြင်းခံခဲ့ရသူဖြစ်ပါတယ်။ဗြိတိန်ဟာမြန်မာစစ်တပ်ထိပ်ပိုင်းခေါင်းဆောင်တွေကိုအမေရိကန်နိုင်ငံတွေလိုပဲစီးပွားရေးပိတ်ဆို့အရေးယူထားပြီးတော့လူမှုအာဏာဖိစက်ရေးစီးရီးယားလှုပ်ရှားမှုတွေမှာပါဝင်လာတဲ့ဗြိတိန်နိုင်ငံဆိုင်ရာမြန်မာအသံမတ်ဦးကျော်စွာမင်းကိုလည်းဗြိတိန်နိုင်ငံမှာဆက်လက်နေထိုင်ခွင့်ပေးထားပါတယ်ရှင်။ဆက်လက်ပြီးတော့သူနောက်ဆန်တဲမဆိုလို့ဘရောမှာမတားခဲ့ဘူးဆိုပြီးတော့ဝမ်းနဲ့စွာရင်ဖွင့်လာတဲ့တေယောဆောင်တွေရဲ့ဇနီးဖြစ်သူမမိုးကြောင့်ကိုတင်ဆက်ပေးကြပါမယ်။တေယောဆောင်တွေကတော့ပြည်ပြင်းလာတဲ့တေယောဆောင်ကျွတ်တွေနဲ့အတူကြာရဆက်ကောင်တွေမှာအကောင်းဆုံးတေယောဆောင်နိုင်ခဲ့တာလည်းကြောင့်ပြည်သက်တရားအားပေးမှုကိုအခိုင်အမာရရှိထားသူတွေဖြစ်ပါတယ်။အခုတစ်ခါမှဆိုရင်တော့တေယောဆောင်တွေရဲ့ဇနီးဖြစ်သူမမိုးကသူနောက်ဆန်တဲမဆိုလို့ဘရောမှာမတားခဲ့ဘူးဆိုပြီးတော့အခုလိုဝမ်းနည်းစွာနဲ့ရှင်ဖွဲ့လာတာပဲဖြစ်ပါတယ်။တယောဆောင်တွေရဲ့ဇနီးဖြစ်သူမမူကကိုသားချင်းကြောင့်ပြောတာနဲ့ညည်ရင်ကြားရပါတယ်။သူနောက်ဆန်တဲမဆိုလို့သူ့ကိုဘရောမှာမတားခဲ့ပါဘူးဆိုပြီးပြောပြလာခဲ့တာဖြစ်ပါတယ်ရှင်။ဆက်လက်ပြီးတော့အမေမရှိတော့တဲ့မီတဆိုးတူမလေးကိုပညာရင်သင်ယူတက်မြောက်အောင်သင်ယူစေခဲ့တဲ့စီသူဖလက်ချော့ကြောင့်ကိုတင်ဆက်ပေးကြပါမယ်။ယောဆောင်စီတူဖလက်ချော့ကတော့စိတ်ထားပြဝပြီးတနာကျင်တာတတ်သူတစ်ယောက်လည်းဖြစ်ပါတယ်။ရဲကင်ရောက်ပြီးမိသားစုကိုရှာဖွေကြွေးမွေးနေတဲ့ဂျန်တော်လေးကိုအကောင်းဆုံးကူညီပေးခဲ့တာလည်းဖြစ်ပါတယ်။စီတူဖလက်ချော့ကတော့လက်ရှိမှာလိုက်စေးတွေကိုစီချမ်းပုံဆိုတဲ့အဖွဲ့အစည်းလေးနဲ့လုပ်ကိုင်နေတာဖြစ်ပါတယ်။သားတယောက်ရှိပြီးလက်ရှိအမေမရှိတော့တဲ့တူမလေးကိုခေါ်ယူဆောင်ရှောက်ထားတာပဲဖြစ်ပါတယ်။မိတဆိုးတူမလေးကိုလိန်မောင်းတွန်းတွန်းဆုံးမပေးပြီးတော့အလားပြင်ဆိုင်မှာပညာရည်သင်ယူစေခဲ့ပါတယ်။ဆိုင်ပါရှင်ရဲ့စိတ်စေတနာကောင်းတဲ့ကြောင့်တူမလေးဟာပို့ပြီးတော့တက်ကြွလာကြောင်းလည်းပြောကြားလာခဲ့ပါရှင်။